မိသားစုများအားလုံးမင်္ဂလာပါနော်ကျွန်တော်ဒီကန်စားမဲ့အကြောင်းနည်းနည်းလာပြီးတော့မျှဝေပေးမယ်နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကအခုကုမ္ပဏီက promotion ပေးထားတာကျွန်တော်တို့တိပိတာဖြစ်မှာပါနော်ကျွန်တော်တို့1500ဖိုးပစ္စည်းဝယ်မယ်ဆိုလို့ရှိရင်ဒီကန်စားမဲ့တစ်ခုကန်စားခွေရမှာပေါ့နော်ကျွန်တော်တို့ ROC ဒီမှာ ROC နဲ့ဝယ်တာပဲဖြစ်ဖြစ်နော် BMC ကျွန်တော်တို့ BMC နဲ့ဝယ်ပြီးတော့ကိုယ့်ရဲ့အဖွဲ့သားတွေပြန်ပြီးတော့မျှဝေတဲ့အခါမှာပဲဖြစ်ဖြစ်ကျွန်တော်တို့ဥစား digit เนาะ e coupon တစ်ခုရမယ်เนาะဒီ coupon ကတော့သူကကျွန်တော်ဝယ်ပြီဆိုလို့ရှိရင်เนาะကျွန်တော်ဥမာ3000ဖို့ဝယ်မယ်ဆိုလို့ရှိရင်တော့2000ရမှာပေါ့เนาะဥမာဟာ4500ဖို့ဝယ်ရင်တော့3000ရမယ်အဲ့လိုပေါ့เนาะဆိုတော့ကျွန်တော်ဝယ်ပြီเนาะဥမာကျွန်တော်ကပစ္စည်းဝယ်ပြီဆိုလို့ရှိရင်เนาะ website မှာဝယ်တာပေါ့เนาะ online ပေါ့မှာဝယ်ပြီဆိုလို့ရှိရင်ကျွန်တော်ကဟာเนาะဒီဒီမှာကျွန်တော်တို့သတိထားမှာတစ်ခုကကျွန်တော်တို့ကပစ္စည်းဝယ်ပြီဆိုလို့ရှိရင်အဲ့ဒီဖုန်းနံပါတ်เนาะဆိုတော့ပစ္စည်းဝယ်ပြီဆိုလို့ရှိရင်သူက message ဟာဖုန်းနံပါတ်နဲ့သူပို့လာပေးမယ်ဟာဆိုတော့ကကျွန်တော်တို့ဆက်ဆက်မောမှာအသင်းဝင်တုန်းကထည့်ထားတဲ့ဖုန်းနံပါတ်နဲ့အခုလက်ရှိကိုသုံးနေတဲ့ဖုန်းနံပါတ်ကတူရမှာပေါ့เนาะတကယ်လို့မတူဘူးဆိုလို့ရှိရင်တော့ဖုန်းနံပါတ်ကိုကျွန်တော်တို့လဲရမယ်เนาะလဲပြီးမှကျွန်တော်ပစ္စည်းဝယ်ရမယ်เนาะဘာဖြစ်လို့ဆိုတော့သူတို့ကเนาะ company message ပို့လာမှာဖြစ်တဲ့အတွက်ကဲအခုဆိုရင်ကျွန်တော်ဝယ်ထားပြီပေါ့နော်ပစ္စည်း3000ပို့ကျွန်တော်ဝယ်ထားတယ်3000ကျော်ပို့ပေါ့ဝယ်ထားပြီဆိုတော့ဒီမှာဒီ message ထဲမှာဒီ message box ပေါ့နော်ဖုန်းရဲ့ message box နဲ့မှာသွားဝင်လာနော်ဒီမှာဒီလိုဥစ္စာပေါ့နော်ဒီလို link လေးတွေသူပို့လာတယ်နော်ဒီမှာနာမည်တွေပါတယ်သူကပြောပြတာပေါ့နော်ဒီမှာကျွန်တော်ဆိုလို့ရှိရင်ဒီမှာ link tb နော် link tb ဆိုတော့ဒီမှာဟို b ရဲ့ number ပေါ့01532အဲ့ဒါကိုနောက်ခူးရမယ်ဆိုတဲ့ဟာသူကပို့ထားတာပေါ့เนาะပြီးတော့ဒီ link ကိုเนาะသူကပို့ထားဒီ link ကိုကျွန်တော်တို့ကနှိပ်ရမယ်ဟောအဲ့ဒီထက်မှာတဆင့်ပြဝင်ရမယ်ဆိုတော့ကျွန်တော်ဝင်မယ်เนาะနှိပ်မယ်ကဲဝင်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီ message ကဝင်လာပြီဆိုလို့ရှိရင်ကျွန်တော် save ထားမှာပေါ့เนาะကျွန်တော်တို့ဖုန်းထဲမှာကဲဝင်လာဆိုရင်ဒီဟာပေါ်လာမယ်เนาะဒီဟာပေါ်လာမယ်ဆိုတော့ကျွန်တော်တို့ဘာသာစကားဥစားပြောင်းစစ်တယ်ကျွန်တော်ပြောင်းလို့ရတယ်ပါထိုင်းကနေအင်္ဂလိပ်ပြောင်းလို့ရတယ်เนาะဒီမှာကိုယ့်ရဲ့ member id เนาะ member id ထည့်မယ်ပြီးတော့ကိုယ့်ရဲ့ဖုန်းနံပါတ်ပေါ့ဟောလေးဝင်ပြီးပြီဆိုလို့ရှိရင် login ကိုနှိပ်မယ်เนาะဒီအာဟာ login ကိုနှိပ်ပြီးသူက otp နံပါတ်တစ်ခုသူပို့လာပေးအောင်မယ်အဲဒီမှာတွေ့လား1512023အဲ့ဒါ message ကနေသူပို့လာပေးတာเนาะ1512023ပြီးရင် continueContinue နေမယ်โอเคเนาะပြီးသွားပြီလားဒီလွယ်လေးပဲเนาะဒီမှာဆိုလို့ရှင်ဒါ3လစပေါ့เนาะတစ်လမှာ2000ရတယ်ဒီမှာဆိုလို့ရှင်เนาะကျွန်တော်ဆိုလို့ရှင်ဒါ2လပိုင်းကြတဲ့ဝယ်ထားတဲ့ဟာ2000ဒီမှာ3လပိုင်းဒါကြတော့4လပိုင်းပေါ့အဲလိုမျိုးပေါ့เนาะဆိုတော့ဒီမှာဆိုလို့ရှင်ကျွန်တော်တို့ဒီ message ကเนาะတစ်ခါလေကြာရေသူအချက်ချင်းမဝင်လာဘူးเนาะကျွန်တော်တို့ဒီ message လေဟာကျွန်တော်သိရမှာတခုကကျွန်တော်ပစ္စည်းဝယ်ပြီဆိုလို့ရှင်ဒီ message ကเนาะခဏเนาะဟို3 4 5မိနစ်လောက်မှဝင်လာတာရှိတယ်အဲ့လိုမျိုးပေါ့နော်ဆိုတော့ကျွန်တော်နည်းနည်းတော့စောက်တာပေါ့အဲ့လိုမျိုးနော်โอเคเนาะကျွန်တော်တို့ကျွန်တော်နားလည်မယ်တင်နေเนาะအခုကျွန်တော်လာပြီးတော့ဒီအကြောင်းဒီကန်စားမဲ့အကြောင်းလာပြီးတော့ပြောပြပြသွားတာတကယ်လို့ကျွန်တော်တို့ခက်ခက်ရှိတယ်နားမလည်ဘူးเนาะ message မဝင်လာဘူးဆိုလို့ချက်ကိုယ့်ရဲ့ app line တွေကိုပြန်ပြီးတော့ဆက်သက်ပေါ့နော်โอเคအားလုံးကျေးဇူးတင်နေเนาะ